ယုတ်လိုကြစစ်ကောင်စီကထုတ်ပြန်လာလဲဖြစ်နိုင်တယ်ပြီးမယ်ဆိုမြင်အောင်လာရနိုင်ငံတော်ပုံကံမှုဒုတိယကိုတို့ပြည်သူတွေကိုတစ္ဆာဖောက်တဲ့အတွက်ကြောင့်ဒါတစ္ဆာဖောက်မှုဆိုပြီးကဲဆရာကြီးမင်္ဂလာပါဗျာမင်္ဂလာပါဟုတ်ကဲ့ကျွန်တော်တို့ဒါဒီရက်ထဲမှာပေါ့နော်အဲဒီစက္ကစရဲ့ဒါထုတ်ပြန်စာအမျိုးမျိုးကိုလည်းကျွန်တော်တို့တွေ့ရတယ်အဲနောက်တစ်ခုကကျတော့ဒါတိုင်းသား EAW ဘက်ကနေပြီးတော့လည်းပြန်ပြီးတော့ထုတ်ပြန်တဲ့စာလေးကိုလည်းတွေ့ရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကစစ်တပ်ထဲလာဖြစ်တဲ့အတွက်ဒါစစ်တပ်အကြောင်းတော့အဓိကပြောကြမှာပေါ့နော်နောက်ပြီးတော့ဟိုစစ်တပ်ထဲမှာဒါနှစ်ပေါင်းများစွာနေလာဖြစ်တဲ့အတွက်စစ်တပ်ကဘလို့နေဘလို့ပုံစံလေးတွေတွားခြင်းနေလဲဆိုတာလည်းကျွန်တော်ကပိုအသိဆုံးဖြစ်တယ်ပေါ့နော်အဲပထမဆုံးတစ်ခုကဒီ NUG ကိုတဲ့ဒီ American Dollar ဒီဒေါ်လာတန်း200ပေါ့เนาะနှစ်စဉ်ဒါ American ကနေပြီးတော့ထောက်ပံ့ပေးနေတယ်ဆိုပြီးတော့စကားစဆွဆွဲပြီးပြောလာတာရှိတယ်ဆရာကြီးရဲ့အဲနောက်ထပ်လဲ NUG နေနဲ့ဒါ TNLA MND စတဲ့အဖွဲ့တွေနဲ့ပေါင်းပြီးတော့သူနိုင်ငံတော်အစိုးရကိုတဲ့ဒါတိုက်ခိုက်နေတယ်ပေါ့เนาะဒီလိုပုံစံမျိုးသူတို့ဘက်ကဆွဆွဲပြောဆိုထားတယ်အဲအဲ့နဲ့ပတ်သက်ပြီးတော့ဒါဟိုကျွန်တော်တို့အမြင်တွေပေါ့เนาะကျွန်တော်အမြင်တွေဆိုလို့ရှိရင်အဲလက်ရှိဆိုလို့ရှိရင်ကျွန်တော်တို့ဒါစကားစားနဲ့နှီးဆက်တာဆိုလို့ရှိရင်ဒါအိမ်ကြီးချင်းတရုတ်ပေါ့နော်စကားစားကိုထောက်ပံ့မှုတွေအများဆုံးလုပ်ပေးတယ်ဆက်လက်နဲ့ပစ္စည်းတွေဒါနဲ့ပတ်သက်ပြီးတော့ကျွန်တော်မြင်တာကတော့ဒီတရုတ်ကြီးအလိုကြာမျက်နှာရှူသွေးဖို့အတွက်ကိုတစ်ဖက်ဒါဒေါ်လာရေးအဖွဲ့အစည်းကိုအပုတ်ချတယ်လို့ပဲကျွန်တော်မြင်တယ်ပေါ့နော်ဒါကတော့ချင်းမကြီးလေးပြောခဲ့တာကမင်းအောင်လိုင်းပြောခဲ့တဲ့စကားပေါ့နော်မင်းအောင်လိုင်းရဲ့ခုနမင်းအောင်လိုင်းရဲ့တပည့်ဇော်မဲလုံးရဲ့သူတို့ရဲ့ပါဇက်ကထွက်တာတဲ့စကားလုံးတွေကဒီလိုပဲပေါ့နော်ဒါပေမဲ့သူတို့ဒီမင်းအောင်လိုင်းရောစော်မဲလုံးရဲ့နှုတ်ထွက်တယ်ကိုပြန်ကြည့်မယ်ဆိုရင်ဒီလူတွေနှစ်ယောက်လုံးကပါဇက်ခွဲစိတ်ကုသမှုတွေများလှုပ်ထားသလားလို့အောင်ကိုသူဟိုပါပေါ့နော်တန်တရားဖြစ်မိတယ်ပေါ့အဲ့ဒါမှသူတို့ပြောသူတို့နှစ်ယောက်ရဲ့ဒီပါဇက်တွေကထွက်လာတဲ့စကားလုံးတွေကိုဒါကိုတင်တန်းတက်ခဲ့တော့နီးပြဆရာတယောက်ကပြောပြဘူးလေပေါ့နော်ဒါရှေ့တန်းကိုထွက်မယ်ဆိုရင်ဒါစစ်သားတွေကစစ်မြေပြင်ရောက်လို့ရှိရင်အညာဘက်ကိုဆက်လိုက်ပြီးဆက်လိုက်မတော့ဘူးအဲ့နောက်တစ်ခုကညာဘက်ဓာမီမထိုးဖို့ဆိုတာဟိုစည်ရင်အတွေ့အကြုံရှိတဲ့ဆရာကြီးကမှားလေးရှိတယ်ဟုတ်ဟုတ်ဆက်လိုက်တော့လို့ရှိရင်တစ်ဖက်လူကလေပြီးတော့ဒီဆက်လိုက်မီးရဲရဲလေးကိုမြင်ပြီးတော့စနိုက်ပါနဲ့ရှောင်းပစ်နိုင်တယ်ဆိုတော့မှားလေးမှားထားရှိတယ်ပေါ့အဲ့ဒါကိုရဲပေါ်ကမလိုက်နာပဲနဲ့သူကဆက်လိုက်မီးတောက်လိုက်တာဆက်လိုက်မီးညှိပြီးတောက်တဲ့အချိန်မှာတစ်ဖက်လူကမြင်သွားတော့စနိုက်ပါနဲ့ပစ်လိုက်တာပစ်လိုက်တော့သူကနှကန်းနေပြတ်ထွက်သွားတာနှကန်းနေဆုတ်ပြတ်သွားတာဆုတ်ပြတ်သွားတော့လူကမသေးတော့ဒီရှဲပေါ်စေယုံတင်လိုက်တာပေါ့နော်စေယုံတင်တဲ့အခါကျတော့ခွဲစိတ်ပါတကူကလည်းဒီနှကန်းကိုအစားထိုးဖို့ကသူစဉ်းစားတာစဉ်းစားလို့မရအောင်ဒါပေါင်သားကိုသူကအစားထိုးလို့လည်းအဆင်မပြေဘူးပေါ့နော်အဲ့ဒါနဲ့ခွဲစိတ်ဆရာဝန်လည်းဘယ်ဟာအစားထိုးရင်ကောင်းမလဲဆိုပြီးတော့စဉ်းစားနေတဲ့ချိန်မှာပဲအဲ့မှာတိုက်ဆိုင်ဆိုင်ဒီ16နှစ်တမီလေးကဟိုပါပေါ့လက်လက်ဆက်ဆက်နဲ့တည်ပြီးတော့စေယုံရောက်လာရောက်လာတဲ့ချိန်မှာဒီခွဲစိတ်ပါရဂူဆရာဝန်ကြီးကတတိယပါဒီရဲဘော်ရဲ့နှကန်းကိုအစားထိုးကုဖို့ဆိုပြီးတော့ဒါ16နှစ်တမီလေးရဲ့ငယ်ပါကိုဖြတ်ပြီးတော့ဒီရဲဘော်မှာအစားထိုးကုလိုက်တာကြီးလေးကကုလိုက်တော့အဲကုသမှုပြီးအောင်မြင်သွားတယ်ပေါ့နော်ဒီခွဲစိတ်ကုသမှုအောင်မြင်သွားတဲ့အချိန်မှာပဲနှစ်လလောက်နေတော့ဒီရဲဘော်ကိုပြန်မေးတာပေါ့ဟိုရဲဘော်စားရတာတောက်ရတာအဆင်ပြေရဲ့လားဟာညာပေါ့ရဲဘော်ကလည်းဟုတ်ကဲ့ဆရာဝန်ကြီးကျေးဇူးပါပေါ့နော်ကျွန်တော်ရဲ့နှကန်းကိုအစားထိုးကုပေးတဲ့အတွက်ကြောင့်ပေါ့ဟုတ်စားလို့လည်းရန်ကောင်းတယ်ပေါ့နော်ဆရာဝန်ကျေးဇူးပါပဲအေးအဲ့ဆိုလည်းပြန်ပေါ့ဒါပေမဲ့ခုန6လလောက်နေလို့ရှိရင်မင်းတရင်ထူးခြားဘာထူးခြားမှုရှိလဲတရင်လာပို့ပေးပါအောင်ဆိုပြီးတော့ပြောတော့အရေးပေါ်တာတွေပြောတရင်နောက်တစ်ခါလာပို့တာ6လပြည့်တဲ့ခါကျတော့သူ့ရဲ့ထူးခြားမှုတွေကဲဘလို့နေလဲငါရဲပေါ်ပေါ့နော်ဟိုဒီမင်းနှကန်းတွေကပုံမှန်ရောဖြစ်ရလားပေါ့ဟုတ်ကဲ့အားလုံးကတော့စားလို့တောက်လို့ရန်ကောင်းတယ်ပေါ့ဒါပေမဲ့ तू ထူးခြားတာခုနယောက်ျားလေးတွေတေးပေါက်လို့ရှိရင်ဒီနှကန်းကငြင်းငြင်းမနေဘူးအိမ်နေမရအောင်တဆက်ဆက်တုံပြီးတော့ဟိုအိမ်နေမရဘူးပေါ့နော်အဲ့ဒါနဲ့ဆရာဝန်ကောင်းကြည့်ပြီးအေးပါကွာတဲ့ဒါအသက်ကငယ်သေးလို့ပါပေါ့အသက်ငယ်သေးလို့ပါဆိုခုန16နှစ်တမီလေးရဲ့နှစ်ဟိုဘယ်လိုပြောမလဲ16နှစ်တမီရဲ့ဒီငယ်ပါကိုတက်ထားတော့အသက်ကငယ်သေးတာကိုအသက်ကြီးသွားလို့ရှိရင်သူ့ပေါ့ပုံမှန်ဖြစ်သွားပါလိမ့်မယ်ဆိုပြီးတော့ပြန်လွတ်လိုက်တာပေါ့အဲ့လိုပဲခုနဒီမင်းအောင်လိုင်းနဲ့ဇော်မဲလုံးရဲ့နှကန်းနေရာလဲဒါပုံမှန်မဟုတ်ဘူးဘာကြောင့်လဲဆိုတော့ဒါပေမဲ့ तू ကမင်းအောင်လိုင်းနဲ့ဇော်မဲလုံးကတော့ဒါ16နှစ်တမီတော့မဖြစ်နိုင်ဘူးကို့ထင်တော့ဒါဟိုပြည့်တစားဟိုငယ်ပါဟိုဖြုတ်ပြီးတော့ခုနဟိုစေကုသမှုယူထားတယ်လို့တော့ကိုကထင်ရတယ်ပေါ့နော်
So lo siya ye, jono ru ta manamyo en ta kuku bo no, ho project ta kuku ye pepe, jono le ti ni la pepe, ta kuku sima ye ta kuku ye si lo si ye, uma American nga ta ta ke tau pa biye so lo si ye, to lan ye ta hwa ya ti ya ma bo no. Ero, si mi me si le so se mu lo ve ta, jono ru piyo lo ya re, na ru kwa ya jono ru ho nge nge ro nga ho ti ya ta lo bo no, jono ru ti kong tai de mi kui pong na mi pi ni le bo no, toa ti jibu lo ya pe lo pi le so toa, na pa ma ea ji, อุเลยเนี่ยเอาสิเลยบ่เนาะตัวตะผักก็ตูเนี่ยอ่ะไอ้ไม่จี้อยู่บ่เนาะตะผักก็ไม่จี้တော့ตะผักกูตั้วพี่တော့โหบ่รู้ပြောอ่ะมะแลโหกงซะก็ပြောบ่ตั้วต่ายเนี่ยสุดแล้วปုံซันမျိုးผิดนี่ล่ะบ่เนาะตะชาตะผักมาสุจนเราตั้วจี้เลยชื่อก็ผิดสินนี่จนเราเปลี่ยนจี้ได้โหตะยุทธ์ตันยงชื่อมาตั้วพี่တော့ถ้าสันนะปะล่ะรู้สันนะปะเราบ่ดูดีแล้วสอถ้ามาบ้าตาก็รู้ถ้าเสร็จแต่ทอกกันเนี่ยอภิสิทธิ์ดีเว้ยเอาห
ပါဇက်ကဘာတက်ထားလဲဆိုတာတော့ဒါကျွန်တော်ပြောပြရမှာရှိတော့ဘောเนาะနောက်တစ်ခုရှိသေးတယ်เนาะနောက်တစ်ခုကကျတော့ဒါ PDF အပါဝင်ဘောเนาะတိုင်းရင်းသားလက်နက်ကင်အဖွဲ့အစည်းနေနဲ့နိုင်ငံရေးစကားဝိုင်းစတင်လို့ကြောင်းဒါစက်တင်ဘာလ26ရက်နေ့ညပိုင်းမှာဒါစစ်ကောင်စီကထုတ်ပြန်လာပါတယ်အဲ့တော့ထုတ်ပြန်လာတဲ့မှာတချို့ကလည်းပြောကြတယ်မနော်စစ်ကောင်စီလိုကြဒီတရုတ်လိုကြစစ်ကောင်စီကထုတ်ပြန်တာလည်းဖြစ်နိုင်တယ်အဲဒီလိုမျိုးတွေလည်းသုံးသက်ကြတယ်အဲနောက်တစ်ခါကျတော့ဘာလဲဆိုတော့အဲဒီထုတ်ပြန်စာထဲမှာဘာပါလဲဆိုဆရာကြီးကသူကဒီလိုလဲထုတ်ပြန်ထားတယ် PDF တွေရဲ့ရှေ့မှာအကြမ်းဖက်လို့လည်းတတ်ထားသေးတယ်အဲ့တော့ဒီကောင်တွေကဘာဖြစ်ရှင်တာလဲပေါ့နော်ဟိုပုံမှန်ရှင်နေဆိုလို့ရှင်ဆရာကြီးက PDF ထားလိုက်ကျွန်တော်ကစကားစားပဲထားလိုက်ပါတော့။ဆရာကြီးနဲ့ဒါထားလိုက်ပေါ့နှစ်ဖက်ဆွေးနွေးကျင်တယ်။ဆွေးနွေးကျင်တယ်ဆိုလို့ချင်းအကိုတန်ဒီအကိုဦးလေးတန်ဒီဦးလေးညီလေးတန်ဒီညီလေးဖိတ်ခေါ်ပြီးတော့ကောင်းအောင်ဆွေးနွေးမှာ။အခုအဲ့လိုမဟုတ်ဘူး။ဆရာကြီးကိုကျွန်တော်ပြောမယ်အကြမ်းဖက် PDF တင်နေလာဆွေးနွေးပါဆိုဆရာကြီးကလာဆွေးနွေးချင်မှာမဟုတ်ဘူး။ဥပမာတစ်ခုပြောပြပါ။အဲ့တော့ PDF တင်နေနေကတော့တေချာပေါ့ဆွေးနွေးမှာမဟုတ်ဘူး။သူ့အနေနဲ့ဒါတခြားရွယ်ချက်တွေရှိနိုင်တယ်လို့ဒါကျွန်တော်ပြောလို့ရတယ်ပေါ့နော်။ရှင်းမညီလေးပြောတဲ့ဟိုသူမင်းအောင်လည်းဇဝဲဝိုင်းမှာဆွေးနွေးမယ်ဆိုတာပေါ့နော်ပြောတာပေါ့တကယ်တမ်းကျတော့မင်းအောင်လည်းကိုတို့ဒီပြည်သူတင်မြှောက်ထားတဲ့တမရတို့ဒီနိုင်ငံတော်အတိုင်းပင်ခံတို့ခုနလိုဟိုအတင်းအဓမ္မဖန်းစည်းပြီးတော့သူကအာဏာလူယူထားတာပေါ့အာဏာလူယူထားတဲ့အတွက်ကြောင့်သူကနိုင်ငံတော်ပုံကံမှုပေါ့သူကပထမတွေ့မယ်ဆိုမင်းအောင်လည်းနိုင်ငံတော်ပုံကံမှုဒုတိယကကိုတို့ပြည်သူတွေကိုတစ္ဆာဖောက်တဲ့အတွက်ကြောင့်ဒါတစ္ဆာဖောက်မှုဆိုပြီးတော့ဒီကောင်ကရှင်းပြောတယ်ဒါကမင်းအောင်လိုက်တဲ့စစ်အုပ်စုကရာဇဝတ်သားတွေပဲပေါ့အခုဒီအဲ့လိုဖြစ်လာတော့ကိုတို့ကဒီတော်လိုင်းရေးဆိုတာဖြစ်လာတယ်တော်လိုင်းရေးအတွင်းမှာလည်းညီလေးကိုတို့ဒီတော်လိုင်းရေးရဲဘော်တွေကပြည်သူတွေကိုသွေးထွက်အတန်ယုံမှုအ ਨੇ ဆုံးဖြစ်အောင်လို့ကောင်းတွေကိုဒီရှေ့တန်းစစ်မြေဖြစ်ဟိုဟာရှေ့တန်းစစ်မြေပြင်မှာဆွဲပြီးခေါ်ပြီးတော့တိုက်တာပေါ့တိုက်ရင်တိုက်ရင်လည်းတဖြည်းဖြည်းနဲ့ဒီမင်းအောင်လိုက်ဘက်ကစစ်တီအင်အားရှင်းလင်းရှင်းမြန်းစတိအင်အားမရှိတော့မရှိတော့လို့တဖြည်းဖြည်းနဲ့ကိုတို့တော်လိုင်းရဲဘော်တွေကစစ်ရေးဖီအားအနေနဲ့မြို့တွေပါတိမ့်လာနိုင်ဒါမြို့တွေအထိကိုတက်သိမ်းတဲ့အဆင့်ဖြစ်လာပြီเนาะမြို့ပေါင်း80ကျော်အထိတက်သိမ်းလာတယ်ဒါပေမဲ့မင်းအောင်လိုက်ဘက်ကပြန်ကြည့်လို့ချင်းတေကန်ဒီလူလိုပဲအောက်ဆီဂျင်ပေးပြီးတော့အသက်ရှူနေရတဲ့ပုံစံပဲဒီကောင်အောက်ဆီဂျင်မရှိလို့ချင်းဟုတ်တယ်သူကသေတော့မှာအဲ့ဒါအကြောင်းအခုသူကဒီစပွဲဝိုင်းတို့ဘာတို့ခုနလိုရွေးကောက်ပွဲတို့ဆိုတာကသူကအောက်ဆီဂျင်ဥပမာပဲပေါ့နော်ဒီကောင်အောက်ဆီဂျင်မရှိတော့လို့ရှင်ဒီကောင်ကဘာမှအသက်မရှင်တော့အဲ့ဒါဒီလိုရာဇဝတ်ကောင်မျိုးကိုပြောရမှာဆိုရင်ဒီလိုမင်းအောင်လိုက်လို့ရာဇဝတ်ကောင်မျိုးကိုကိုတော့ဇပွဲဝိုင်းမှာတွေးဆောင်စရာဆွေးနွေးစရာအကြောင်းရှိသူကနိုင်ငံတကာလည်းတည်ပြီးသားဒါစစ်ရာဇဝတ်မှုတွေအများဆုံးကျူးလွန်နေတဲ့ခေါင်းဆောင်ဖြစ်တဲ့အတွက်ကြောင့်ဒီကောင်အောင်တရားဆွဲပြီးသားပေါ့နော်ဒီရာဇဝဲကောင်နဲ့တော့ကိုတို့တော်လိုင်းရဲဘော်တွေနဲ့လုံးဝဆွေးနွေးစရာအကြောင်းမရှိဘူးပေါ့နော်ညီလေးဆိုတော့ဆရာကြီးရဲ့ဒီလိုမျိုးပေါ့နော်အဥမာတစ်ခုပေါ့ဒီကျွန်တော်တို့စစ်တပ်ထံမှာနေကြတော့ဥမာဒီ project တစ်ခုလုပ်တော့မယ်ဥမာတစ်ခုခုဖြစ်ဟိုပေါ့နော်ကိစ္စတစ်ခုခုလုပ်တော့မယ်ဆိုတာရွယ်ချက်ရှိတယ်ဆရာကြီးရဲ့ရွယ်ချက်ရှိတယ်အဲ့ဒီရွယ်ချက်ရဲ့နောက်မှာဒါထားလိုက်ဒီအလုပ်တစ်ခုဆိုရင်ဂိုးတွေတက်ကက်တွေဘယ်တက်ကက်ကိုရအောင်သွားမှာလဲဆိုတော့ဒီမျောမှန်းချက်ရီမှန်းချက်ဒီလိုမျိုးရှိတယ်ဥမာတစ်ခုမင်းအောင်လိုက်အာနာသိမ့်လိုက်တယ်ဘာကြောင့်အာနာသိမ့်လဲရွယ်ချက်ရှိဟုတ်တယ်ရွယ်ချက်ပြလို့ရှိရင်ဘယ်ပန်းနိုင်ဒီသူဆိုက်ပြီးတော့ခြောက်လမ်းမလဲဆိုတာရှိတယ်အဲ့တော့ကျွန်တော်ပြန်ကြည့်ရင်မင်းအောင်လိုက်အနာကက်ဝေဝါနေတာကျွန်တော်တို့တွေ့ရတယ်ဘာကြောင့်လဲဆိုတော့သူ6လတိုးတယ်အပြီးလို့ရှိရင်တစ်နှစ်တိုးတယ်အဲ့လိုမျိုးတိုးလာတယ်တိုးလာတဲ့အနေထားတိပေါ့နော်အခုဆိုရင်ဒါ3နှစ်ကျော်သွားပြီ
လင်းနေနေနေပါကက်နေပြီလို့ပြောနေပြရတယ်။အဲ့လိုနေထားမှာသူ့မှာဘာမှအနာဂတ်ရည်မှန်းချက်မရှိဘူး။အဲ့ဒါနဲ့ကောက်သိမ်းလိုက်သေးတယ်။အဲ့ဆိုတော့အာနာပရမတစ္ဆက်ကအာနာသိမ်းတာကစစ်တက်ကဖြစ်တယ်။စစ်တက်ကဖြစ်တော့အဲ့ဒီဆိုးကျိုးတွေကအများကြီးပဲအခုလက်ရှိဆိုရင်အဲထားလိုက်ပေါ့အတက်တက်တွေဘဝတွေဆုံးမသွားတာရှိတယ်။ပြီးရင်နေအိမ်တွေဒါဆုံးမသွားတာရှိတယ်။တခြားပေါ့အများကြီးပဲအဲလူငယ်တွေဆိုအနာဂတ်ပျောက်သွားတာရှိတယ်။အဲ့ဒီအတွက်ကိုစစ်တက်ကဘယ်လိုမျိုးတာဝန်ယူမှုတာဝန်ခံမှုလုပ်ပေးမှာလဲ။ဒါနံပါတ်1ရှက်အဲနံပါတ်2ရှက်ကကြာပါလဲဆိုတော့အဲဟုတ်ပြီတာဝန်ယူမှုတာဝန်ခံမှုလုပ်ပေးမှာဟုတ်တယ်မှန်တယ်အပြီးလို့ရှင်နံပါတ်1ကစစ်တပ်ကနိုင်ငံရေးအထွက်တော်မှာလားဟုတ်တယ်မလားထွက်တော်မှာရမှာလဲစစ်တပ်နဲ့နိုင်ငံရေးဘာမှဆိုင်ကျွန်တော်မဟုတ်တယ်မလားအဲနံပါတ်1ထွက်တော်မှာလားနောက်တစ်ခါကျတော့ဟိုဘလူမျိုးပေါ့နော်ဥမာပြည်သူလက်ခံတဲ့ပြည်သူလိုချင်တဲ့အဖြစ်မျိုးတွေသူဘယ်လောက်ထိလုပ်ပေးမှာလဲအမဟုတ်ဒါဥမာမေးခွန်းမေးတာပါဒါတွေကအဝေးထားလိုက်အောင်အခုဖိတ်ခေါ်စာကအချိုးမပြေဘူးအဲကြောင့်ဟိုဗိုလ်ချုပ်ကွန်မော်ကပြောတာပေါ့နော်ဟိုဘလို့ခေါမုံခေါနီးမားနေရဲဆိုအဲ့ဒါပြောတာလीအဲသူကဘလို့ပုံစံဖြစ်နေလဲဆိုတော့လက်ရှိကသူအောက်မှာလဲနေသေးတယ်ကြောက်ပီလာလဲမေးနေတဲ့ပုံစံစစ်ကောင်စီရဲ့အဲ့လိုပုံစံပေါ့နော်အဲအဲ့ဒီလိုအခြေအနေအချက်တွေကိုကျွန်တော်ကတော့မြင်မိတယ်အဲ့တော့သူ့အနေနဲ့ကလဲခေါမုံခေါနီးမားနေတယ်အကြမ်းမဲ့ PDF ဆိုပြီးခါပြီးခေါ်ကြတဲ့ဟိုကဒီကောင်ဆောက်ချုံးမပြေဘူးဆိုတဲ့ဥစ္စာကိုကျွန်တော်မြင်သားစီတယ်အဲနောက်တဲ့ကျွန်တော်မြင်သားစီရဲ့အချက်ကလေးတခုပေါ့နော်သူကျွန်တော်အာနာစသိမ်းတဲ့အခြေအနေမှာမင်းအောင်လိုင်ကနိုင်ငံတော်ရဲ့အာနာစယူတယ်ယူတဲ့အချိန်မှာသူပိုင်ဆိုင်သမျှအများကြီးဖြစ်သွားပြီနိုင်ငံတော်ရဲ့အခွန်ဘဏ္ဍာရအကုန်ပါတယ်အဲ့တော့ငွေပုံရင်းဖင်ကူတိုင်လာတယ်နံပါတ်2ချက်ကကျတော့သူကကပ္ပစာစက်ယုံတွေသူပိုင်လာတယ်ကြည်စံတွေအများကြီးပေါ့နော်ကြည်စံတွေအများကြီးလည်းသူ့မှာရှိတယ်နောက်တစ်ခုကသူတို့ပြောနေတဲ့စစ်တီ5သိန်း5သိန်းခန့်ရှိတယ်ပဲထားလိုက်ပါတော့ဗျာအဲသူရှိပြီးလိုက်တော့ပေါ့နော်အဲ့တော့စက်သားရှိတယ်သူ့မှာကြည်စံရှိတယ်လက်နက်ရှိတယ်နောက်ထောက်ပံ့ပို့ဆောင်ပေးမှာငွေတွေရှိတယ်အဲဝါစီစက်ယုံလိုဟာမျိုးရှိတယ်နောက်ဆုံးမရဘူးဆိုရင်သူ့မှာတထေးတွေရှိတယ်ဆရာကြီးရဲ့အဲ့တော့သူ့မှာအကုန်ပြည့်စုံနေတယ်ပြည်စုံနေနောက်တစ်ခါကျတော့ဗာလဲဆိုတော့ပြည်သူဆိုတာလက်နက်မဲ့ဒါအစောပိုင်းကြာလာမှလက်နက်မဲ့လက်နက်မဲ့ဆိုတော့စစ်တပ်ကလက်နက်ကင်ထားတာအဲ့မဲ့စစ်တပ်ကဗာလို့လဲဆိုတော့ပြည်သူကိုသူကျွမ်းကျင်တဲ့ကစားဝိုင်းတွေကိုခေါ်လိုက်တာအဲ့မဲ့လူငယ်တွေအများကြီးပါလာတယ်သူကျွမ်းကျင်တဲ့ကစားဝိုင်းတွေကိုခေါ်လိုက်တဲ့အနေအထားမှာသူကိုယ်တိုင်ပဲကြာရှုံးသွားတယ်အခုလက်ရှိအခြေအနေကိုပြန်ကြည့်လိုက်ဒါသူကျွမ်းကျင်တဲ့နယ်ပယ်နော်စစ်တိုက်ရဲဆိုတာဒါစစ်တပ်ကကျွမ်းကျင်တဲ့နယ်ပယ်တွေကိုပြည်သူကိုခေါ်လိုက်တယ်ပြည်သူကလက်နက်မဲ့ကနေတက်လာနော်အဲ့လိုအနေအထားမှာသူကြာရှုံးတယ်ကြာရှုံးတာကမှကြဆုံးတော့လက်မခံအောင်အရှုံးလက်မခံအောင်လက်မခံမဲ့နဲ့အခုလိုပုံစံမျိုးလှုပ်လာတယ်အဲဒီအခုနောက်ပိုင်းဆိုလို့ရှိရင်လည်းသူကတကောင်စင်းကိုအကြောင်းပြပြီးတော့ရွေးကောက်ပွဲကိုဆက်ပြီးတော့ဒါရှင်းလန်းလန်းနေတယ်လို့ကျွန်တော်မြင်မိတယ်ပေါ့နော်အဲဒါပေမဲ့ကျွန်တော်တို့ကတော့ဒါကတော့ဖြစ်လာနိုင်ကြအကြောင်းတော့မရှိပါဘူးဘာဖြစ်လို့လဲဆိုတော့အသူ့အနေနဲ့အဲဒီရွေးကောက်ပွဲလုပ်မယ်ဆိုလို့ရှိရင်သူက51ရာခိုင်နှုန်းကိုသူက25ရာခိုင်နှုန်းနဲ့သူကပိုင်ပြီးသားရှိတယ်အဲနောက်ထပ်ဆိုလို့ရှိရင်ပါ26ရာခိုင်နှုန်းပေါ့နော်အဲဆိုရင်ရန်ကုန်မန္တလေးနေပြီးတော့ဒီလိုမြို့ကြီးတွေကိုစပြီးတော့သူကောက်ရတော့မှာ哦တကယ်တမ်းတော့သူရွေးကောက်ပွဲလုံးပဲတော့ဘာလို့ဆိုရလဲသူတကယ်ပြန်ကြည့်မယ်ဆိုရင်ဒါသူကတရားဝင်အစိုးရမဟုတ်ဘူးသူစိတ်ထင်တိုင်းရှောက်လုပ်လို့မရဘူးပေါ့နော်ရှေ့ဆက်ပြီးသူ့အောင်ဘာပြောပြောခုနရှေ့ကပြောသလိုပဲခုနဟိုပါဇက်ခွဲစိတ်ကုသမှုလုပ်တဲ့စကလုံးတွေပဲထွက်လာမယ်နောက်တစ်ခုကသူအခုလက်ရှိမှာဒီအောက်ဆီဂျင်ပြတ်ခံနေပေါ့နော်အောက်ဆီဂျင်ပြတ်ခံနေကိုရီးယားကိုတို့တော်လန်ပြည်သူတွေကဒီအောက်ဆီဂျင်ကိုဒီကောင်မပေးဖို့ပဲအောက်ဆီဂျင်ရအောင်မလုပ်ဖို့ပဲဒီစစ်တပ်အသက်မရှင်ဖို့အတွက်စစ်တပ်ကိုအမြင့်ပြုတ်ဖို့အတွက်ကိုကိုတော့ရှေ့ဆက်ပြီးတော့တွန်းလာရမှာပဲဗောနိသူဘာပြောပြောခုနလိုဘာမှခေါင်းနဲ့ထဲ့စရာအကြောင်းရှိလို့ကိုယ့်အနေနဲ့မြင်နေဗောနော်ဒီလေအာဟုတ်တယ်ဆရာကြီးအဓိကတော့ဆရာကြီးတော်လန်ကြီးကိုအဓိကအာယုံဆိုင်ဖို့ပဲအဲဒီကနေ့ဒီအချိန်ထိဒီတော်လန်ကြီးကဒီရွေးဒီရောက်လာတယ်ဆိုတော့တော်လန်ကြီးကိုပြည်သူတွေအားလုံးအာယုံဆိုင်လို့ပဲအဲသွားပြီးတော့စစ်ကောင်စီကိုသွားပြီးတော့တမော့မော်နေဗောနော်သူတို့အာပြိမဲ့အခွင့်အရေးတွေတွားပြီးမျောနေဒီအချိန်ဒီရောက်လာမှာအကြောင်းရောက်လာစီအကြောင်းမရှိတာပေါ့နော်အဲဆိုတော့စစ်ကောင်စီကဘာပဲထုတ်ပြန်ဘာတွေပဲဒီဆိုင်ပြောသလိုပေါ့နော်ဗစက်နဲ့ဟိုဟာနဲ့လွဲပြီးပဲပြောနေပေါ့နော်ကျွန်တော်ကတော့ကျွန်တော်လှုပ်ရှားစီကလှုပ်သွားမှာပဲဟိုလက်နက်ချချင်မှာတော့အစိုးရကြီးကလက်နက်ကင်မနေဘူးပေါ့နော်ဒါလေးတစ်ခုတော့ဒါတည်အောင်တော့ပြောချင်တယ်ပေါ့နော်အာဟုတ်ကဲ့ပါဒါအခုလက်ရှိဆိုလို့ရှိရင်ဒါဒီနေ့ကစစ်ကောင်စီကထုတ်ပြန်လိုက်တဲ့ဒါ PDF တွေကိုအဲ့ဒါနိုင်ငံရေးစကားဝိုင်းထဲမှာဖိတ်ခေါ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒါကျွန်တော်နဲ့ဆရာနေဝင်အောင်ကကျွန်တော်တို့အမြင်တွေကိုဒါပြောဆိုသွားခြင်းပဲဖြစ်ပါတယ်ကြီးစုပေးတဲ့အတွက်လည်းကျေးဇူးများတင်ပါတယ်ဗျ